အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကထလင်းလို့ဖြစ်ပါတယ်ကျွန်တော်ဒီနေ့ကကျွန်တော်လုပ်ပြပေးမယ်ချွတ်ချွတ်လေးရာကြတော့ကျွန်တော်တို့ဒီ text to speech ပေါ့နော်ဒီကိုရေးထားတဲ့စာသားကိုအတန်နဲ့ဖတ်တယ်ပုံစံမျိုးပေါ့နော်JavaScript ကိုသုံးပြီးအတန်နဲ့ဖတ်တဲ့ပုံစံမျိုးပေါ့အဲ့ဒါမျိုးလေးကျွန်တော်ရေးပြပါမှာဖြစ်ပါတယ်အဲ့တော့နမူနာအနေနဲ့ဆင်ပေးပြရမယ်ဆိုရင်ကျွန်တော်တို့ဒီဘ
English ko yulai ba no tu jano di ma hello wall lo jano yulai de bo ai hello wall so le sa da li o di au ma da li o nei pyo listen lo lo ya le hwa da ma la hello world okay a lo mi pon nan myo bo no di jano yi da de sa da ho di ma atan thwa pi phat pya le ta bo bo text to speech lo de pon nan myo li no a lo myo li jano lo javascript nei yi ji ya au no a lo jano sa bi ji ya au di ma so jano project file nei yin to twa saung me no a lo project file ကတော့ကျွန်တော်ကဒီ sample က htdio စီးရမှာပဲစောက်ထားလိုက်မယ်။အဲမိတ်ဆွေရောစိတ်ကြိုက်တခြားနေရာကြိုက်တဲ့နေရာမှာစောက်ပြီနော်။ဟောကျွန်တော်စောက်လိုက်မယ်နော်။အဲကျွန်တော်အဲ့တော့ဒီဟိုဟာကိုဘယ်လိုပြောမလဲဒီဘယ်မှာစောက်လိုက်ကောင်းမလဲဆိုတော့ကျွန်တော်ဒီမှာပဲစောက်ရင်ကောင်းမလား။ခလိုင်းတော့ကျွန်တော်ပြနေရမှာအပြင်မှာပဲဟာကျွန်တော်ဒီဟိုမှာပဲဆောက်လိုက်မယ်ဒီ test ဒီမှာပဲဆောက်လိုက်မယ်နော်အဲ့တော့ဒီမှာဆောက်လိုက်တော့ခါကျတော့ project name ကိုတော့ကျွန်တော်က test2spec.2speech ကိုကျွန်တော်ရေးထားလိုက်မယ်အဲ့ရလေးကျွန်တော်ဖွင့်လိုက်မယ်နော်ဖွင့်လိုက်မယ်ကျွန်တော် open ဆိုပြီးတော့အဲ့ဒီ folder ကိုတစ်ချက်သွားလိုက်မယ်အဲ့ဒီ folder ကကျွန်တော် desktop ပေါ်မှာဆောက်ထားတာ desktop ပေါ်မှာကျွန်တော်test to speech ဆိုပြီးစောက်ထားတာ okay အဲ့တော့လောလောဆယ်ကဒီ test to speech ထဲမှာဘာမှရေးထားတာမရှိသေးဘူးအဲ့တော့ကျွန်တော် find define လုပ်လိုက်မယ် file က index.html ဆိုစောက်လိုက်မယ်အခု html file ကိုကျွန်တော် html file ဆိုပြီးကျွန်တော် basic frame လေးစောက်လိုက်မယ်ပြီးရင်ကျွန်တော် title လေးကိုပြင်ထားလိုက်မယ် test to speech test to speech ဆိုလုပ်လိုက်မယ်ပြီးရင်ကျွန်တော်သူ့ကို run လိုက်မယ်နော် default browser နဲ့ပဲကျွန်တော် run လိုက်မယ်နော်okay လောလောဆယ်တော့ဒါဘာမှမရေးထားတဲ့အတွက်အလုံးမလုပ်သေးဘူးဒီမှာဒါပေမဲ့ title မှာတော့ text to speech ဆိုပြီးပြောင်းနေပြီเนาะအဲ့တော့စာရေးမယ်စာရေးမယ်ဆိုတော့ကျွန်တော်လောလောဆယ်အဲကျွန်တော်ဒီမှာကျွန်တော် push word လေးကိုတုံးပြီးရေးလိုက်မယ်เนาะကျွန်တော်လောလောဆယ်ဒီကောင်က javascript နဲ့ပဲရေးမှာဒါပေမဲ့ UI လေးနည်းနည်းလေးလှောင်လေးကျွန်တော် push word လေးကိုယူပြီးတုံးလိုက်မယ်เนาะအဲ့တော့အဲ push word ကိုင်းကုတ်သွားကူလိုက်မယ်တကယ်လို့မိတ်ဆွေက push word မရဘူးဆိုရင်တော့ push word မတုံးနဲ့လေတော့ကိုယ့်ဘက်ကိုယ်ပဲ input ပေါက်လေးကိုယ့်ဘက်ကိုယ်ပဲအချမ်းလေးလုပ်ပြီးတော့ရေးလို့ရတယ်ကျွန်တော်ကယူပိုင်းလေးလောင်းလို့ပူရွှတ်လေးယူရေးကျွန်တော်နော်အဲ့တော့ CSS ကိုကျွန်တော်ယူလိုက်မယ်ပြီးပြီဆိုကျွန်တော်ဒီ JS ကိုလည်းယူလိုက်မယ်နော် Okay ဒါကျွန်တော် format ချလိုက်ပြီ format ချလိုက်ပြီးတော့ကျွန်တော်အခုဆိုရင်အဲပူရွှတ်ကိုဟိုအောင်စောက်ပြီးသွားပြီစောက်ပြီးသွားပြီဆိုကျွန်တော်ကအဲဘာလုပ်မလဲဆိုတော့စာသားထည့်လို့ရတဲ့အဲဟိုကကျွန်တော်တို့ဘယ်အတန်းနဲ့ဖတ်မှလဲဆိုတော့ select box တစ်ခုထားမယ်ပြီးပြီဆိုရင်စာသားဖတ်လို့ရအောင်ထည့်လို့ရအောင်စာသားတစ်ခုထားမယ်ပြီးပြီဆိုရင်အတန်းနားထောင်ဖို့အတွက်clone နေလို့ရမယ် button တစ်ခုထားမယ်၃ခုပေါ့နော်အဲ၃ခုထားမယ်နော်အဲ့တော့စရအောင်အဲ့တော့ပထမဆုံး language ဘယ်အတန်းနဲ့ဖတ်မှလဲပေါ့နော်ဘယ်အတန်းနဲ့ဖတ်မှဆိုတဲ့ဟာကိုကျွန်တော်ဟိုဟာကို select box အတွက်ကျွန်တော်တစ်ခုယူလိုက်မယ်အဲ့ဒါကိုကျွန်တော်ဒီကောင်ကိုယူလိုက်မယ်နော်ဒီကောင်ယူလိုက်မယ်နောက်တစ်ခုကကြတော့ကျွန်တော် input ဒီစာသားထည့်ဖို့အတွက် input box တစ်ခုပေါ့နော်အဲ input box တစ်ခုလည်းကျွန်တော်ယူလိုက်မယ်ဒီကောင်ယူလိုက်မယ် okay ဒီကောင်ယူပြီးတော့ကျွန်တော် button ယူလိုက်မယ်နော် button ကိုတော့ကျွန်တော် yellow လေးပဲယူလိုက်တော့မယ်နော် yellow button ဆိုပြီးတော့ button ကိုကျွန်တော် push word color primary လို့ယူလိုက်မယ်အဲပြီးပြီဆိုရင်ကျွန်တော်ဒီတိုင်းလေးပဲထားလိုက်မယ်နော်ပြီးပြီဆိုရင်ကျွန်တော်ဒီမှာသွားပြီးတော့ sp csp ပြီးလိုက်မယ်နော်အဲ့တော့သွားပြီးတော့ UI တစ်ချက်သွားကြည့်အောင်ကျွန်တော်တို့ဒီမှာသွား refresh လုပ်တဲ့ခါကျရင်ပုံစံလေးကဒီလိုမျိုးလေးဖြစ်နေမှာပေါ့အဲ့တော့အဲ့လိုမျိုးကြီးဖြစ်နေမှာမလာတဲ့အတွက်ကျွန်တော်ကအလှဆင်လောက်မယ်နော်ခဏဆောင်test ဆိုပြီးတော့ c1 di container နဲ့အုပ်လိုက်မယ်ပြီးပြီဆိုရင် cut ထဲမှာထည့်လိုက်မယ်နော်
ခုပြန်သွားကြည့်မယ်ဆိုရင်ဒီလိုမျိုးလေးဖြစ်နေပြီပေါ့เนาะအဲ့တော့ဒီမျိုးဖြစ်နေပြီဟာကိုကျွန်တော်ကကတ်ကို horizontal file လောက်ကန်ထားလိုက်မယ်မာချင်းအောင်လေးเนาะဒီလိုမျိုးလေးဖြစ်သွားပြီပေါ့အဲ့တော့နည်းနည်းတော့အဆင်ပြေသွားပြီเนาะအဆင်ပြေသွားပြီဆိုတော့ကျွန်တော် lower တဲ့ခါလေးပြင်ဆင်မယ်ဒီအပေါ်ဆုံးက option မဟုတ်ဘူးကျွန်တော်အခုlanguage လို့ရေးထားလိုက်မယ်เนาะအဲ့တော့ဒီညာလေးရဲ့ language ဒီ option လေးရဲ့ language ပေါ့ဒီမှာကျွန်တော်တို့ကကြိုက်တဲ့အတန်အတွက်အတန်နဲ့ဖတ်မှာပေါ့နော်အဲ့ဒါနဲ့ဖတ်ပြီးတော့ကျွန်တော်ကအလုပ်လုပ်မှာပေါ့နော် basically အတန်နဲ့ဖတ်မှာလေးပေါ့နော်နောက်တစ်ခုအဲ့လိုမျိုးရှိမယ်နောက်တစ်ခုဒီကောင်ကကြတော့ဒီဒီကကြတော့ temesada ပေါ့ dash ပေါ့နော် temesada dash ပေါ့ဒီလိုမျိုးလေးအဲ့လိုမျိုးလေးဖြစ်မှာအဲ့တော့ဒါရင်တော့အဲ့လိုဆိုရင်အဲ့ဒါဆိုရင်ကျွန်တော်စမ်းမယ်ဒီ average speed ပေါ့နော်အဲ့တော့ကျွန်တော်ကjavascript နဲ့ရေးမှာဖြစ်တဲ့အတွက်ကျွန်တော်လွယ်အောင်လို့ကျွန်တော်အဲ့လောလောဆယ်ကြောင့်မလိုအပ်တဲ့ကောင်လေးခဏဖြတ်ထားလိုက်မယ်နော်ရှုပ်နေတဲ့ခါလေးဒီမှာလည်းလိုတော့လိုအပ်တယ်နော်ဒါပေမဲ့ဒီကောင်လေးရှုပ်လို့ကျွန်တော်ဖြတ်လိုက်တယ်အဲ့ကျွန်တော်ဒီကောင်လေးဖြတ်လိုက်မယ်ဖောင်မလိုအဖောင်ဒီကောင်လေးကျွန်တော်မလိုအဲ့ဒီကောင်လေးကျွန်တော်ဖြတ်လိုက်ဒါပဲနော်ဒါပြီးတော့ကျွန်တော်ဆလတ်ပေါက်မှာလည်းဆလတ်မှတ်လို့ရအောင်လို့ ID တခုပေးလိုက်မယ်အဲ့ကောင်ရောကျွန်တော်က language လို့ကျွန်တော်ပေးထားလိုက်မယ်language တို့ကျွန်တော်ပေးထားလိုက်မယ်ဒီကောင်ကိုကြတော့ကျွန်တော်မှလည်းကျွန်တော် ID တခုပေးထားလိုက်မယ်အဲ့ ID ကိုကျွန်တော် dash လို့ပေးထားလိုက်မယ်နောက် button ကိုလည်း ID တခုပေးထားလိုက်မယ် account ကိုကြတော့ကျွန်တော်က sb ee ec speed တို့ကျွန်တော်ပေးထားလိုက်မယ် okay အဲ့ဆိုရပြီရပြီဆိုကျွန်တော်တို့စပြီးတော့အလုပ်လုပ်မယ်ဒီလိုမျိုးလေးဖြစ်သွားပြီပေါ့နော်အဲ့ဖြစ်သွားပြီဆိုတော့ကျွန်တော်တို့အခု javascript နဲ့စပြီးရောအလုပ်လုပ်ပြီးရောအဲ့တော့ဘာရင်လုပ်လို့မလဲဆိုတော့ကျွန်တော်ဒီမှာအတန်ထွက်လေးတွေပေါ့နော်ဒီ slab box မှာကျွန်တော်တို့ကဘယ်အတန်ထွက်နဲ့ထွက်မှာလဲဆိုတဲ့ဟာကိုကျွန်တော်တို့ကရွေးပါမလားရွေးမဲ့ဟာကိုကျွန်တော်တို့ကအခုအဲ့ဒါကိုကျွန်တော်ဒီ slab မှာလာပြီးတော့ထည့်အောင်အခု logic data 1 2 3 data simple လीเนาะအဲ့ဒါကိုကျွန်တော်တို့ဟို data အမှန်ထည့်မယ်အဲ့တော့ data အမှန်ထည့်မယ်ဆိုတော့ကျွန်တော်အခုlogic မရေးခင်မှာကျွန်တော်က var ဆိုပြီးတော့သူ့ဟာလောလမ်းပြီးတော့ဒီ slab box ဒီဒီ dash ရဲ့ဟာလေးဒီရော speed ဆိုတဲ့ button လေးအကုန်လုံးလမ်းပြီးရော javascript လမ်းပြီး slam မှတ်ထားလိုက်မယ်ကြိုတင်ပြီးရောလေးနော်အဲ့တော့ slam မှတ်မယ်ဆိုတော့ဒီမှာကျွန်တော်က alien gui language import လို့ကျွန်တော်ရေးထားလိုက်မယ် language import ဆိုပြီးကျွန်တော်က document. sorry cast element by id ဆိုပြီးရော alien gui language ကိုကျွန်တော်မှတ်ထားလိုက်မယ်နောက်တစ်ခုကကြတော့dash import ဆိုပြီးရော document. cat element by id အကောင်ကကြတော့ဗာလဲကျွန်တော်ပြေးထား dash နောက်တစ်ခုကကြတော့ sp eec speed ဆိုပြီးရော document docu document. cat element by အကောင်ပြေးထားတာ sp eec speed ဆိုပြီးပြေးထားเนาะအဲ့တော့ဒါဆိုကျွန်တော်တို့ကဒါဆိုရင် element တွေရောအကောင်လုံးဆက်လက်ပြီးသွားပြီဆက်လက်ပြီးသွားပြီဆိုကျွန်တော်တို့စာပြီးရေးမယ်ဗာရေးမလဲဆိုတော့ကျွန်တော်ကဒီ function တစ်ခုစောက်ထားလိုက်မယ်เนาะ function နာမည်က get voic voice list ပေါ့เนาะဒီ voice နေနဲ့ပတ်သက်ပြီး list ကိုတစ်ခု rendering လုပ်လို့ရမယ် list တစ်ခုအတွက်ကျွန်တော် function တစ်ခုစောက်ထားလိုက်မယ်အဲ့ကောင်ကကျွန်တော်တို့ဒီ javascript မှာရှိပြီးသားရှိပြီးသား method တစ်ခုရှိတယ်အဲ့ကောင်ရောဒီ speech synthesis ဆိုတဲ့ဒီ method လေးရှိတယ် synthesis ဆိုတဲ့မတလေးရှိတယ်အကောင်လေးရရင်ဒီ voice ကိုယူပြီးတော့အဲ့ဒါကိုလမ်းပြီး rendering လုပ်ပြီးလမ်းထည့်မှာဒီ select ထည့်ကိုဒီ option လေးနေရာမှာ rendering လုပ်ပြီးလမ်းထည့်မှာအဲ့ဒါလေးကိုကျွန်တော်ဖြတ်ထားလိုက်မှာဒီနေရာမှာလာထည့်မှာဟုတ်ပြီနော်အဲ့တော့အကောင်ကိုကျွန်တော်တွားပြီးအသုံးလုပ်ပြအောင်အဲ့တော့ var ဆိုပြီးတော့var လို့မသုံးခင်မှာကျွန်တော်ကအပြင်မှာကျွန်တော်ကအဲ့ထည့်မဲ့ voice ကိုကျွန်တော်က empty array တစ်ခုလုပ်ထားလိုက်မယ်အဲ့ empty array ကိုကျွန်တော်တို့ကခုနကဒီ speech synthesis ဆိုတဲ့ method ထည့်ရရင် voice ကိုယူပြီးတော့အဲ့ဒါကိုလမ်းလမ်းထည့်ပြီးတော့အကောင်အရင်ပြန်ပြီးတော့ looping ပတ်ပြီးတော့ဟိုဒီဒီ slab box ထဲမှာ option လေးတွေထည့်ပါမယ်เนาะဒီရိုင်းဟုတ်ပြီညထည့်ကြည့်အောင်ဆိုတော့ var မရေးဘဲနဲ့ voice ဆိုပြီးကျွန်တော်ကခုန sp eec speech synthesis ဆိုရတော့ဒီ method လေးပြပါเนาะ speech synthesis ထဲမှာကျွန်တော်သွားပြီးတော့ guest voice ဆိုပြီးယူလိုက်မယ်เนาะအဲ့တော့ယူလိုက်ပြီးတော့အဲ့ဒီရလာတဲ့ voice က array မလား array ဆိုတော့အဲ့ဒီ voice ကိုကျွန်တော်ကသွားပြီးတော့for each နဲ့ပတ်လိုက်မယ်ပေါ်အင်းနဲ့ပတ်တဲ့ခါကျတခုချင်းစီမှာကျွန်တော်တို့က voice ဆိုတဲ့ကောင်လေးရမယ်အဲ့ဒီ voice ဆိုတဲ့ကောင်လေးဒီတော့မျိုးဆိုရင်ဒီက voice ဆိုတဲ့ array ကိုဒါ looping ပတ်တာပါเนาะ for each နဲ့ပတ်တဲ့ခါကျ voice တခုချင်းစီရမယ်အဲ့တခုချင်းစီရတဲ့ voice ကိုကျွန်တော်တို့ကoption လေးတွေတခုချင်းစီလုပ်ပြီးတော့ခုန select တွေလမ်းထည့်အဲ့တော့opdn1 option ဆိုပြီးကျွန်တော်ဒီမှာ empty string တခုစောက်ထားလိုက်မယ် empty string စောက်တဲ့ခါမှာ
ထားပါနော် mv spin ဆောက်လိုက်ပြီးတော့ and the above ထုတ်လိုက်မယ် mv spin တစ်ခုဆောက်လိုက်မယ် option ဆိုပြီးတော့ဆောက်လိုက်မယ် အဲ့ဒီ loop ပတ်တိုင်းပတ်တိုင်းမှာ အဲ့ဒီမှာလာပြီးပေါင်းပေါင်းထည့်ထားမယ် string တစ်ခု option string တွေကိုအမှပေါင်းထည့်ထားလိုက်မယ် အဲ့တော့ပေါင်းလိုက်မယ် ob design one ဆို option ဆိုပြီးတော့ plus equal plus equal ဆိုပြီးကျွန်တော်ဒီမှာ option element တွေတစ်ခုဆောက်လိုက်မယ် DIY option ဆိုပြီးတော့ ob DIY option ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်ဘာလုပ်မလဲဆိုတော့ ဒီ voice ကဒီတစ်ခါတစ်ခါ loop ဒီ voice တွေအလုံး array ယူ loop ပြတ်တဲ့ခါမှာ voice ဆိုတဲ့ အဝါလေးရှိလိမ့်မယ် တစ်ခုချင်းစီရလိမ့်မယ် အဲ့တစ်ခုချင်းစီမှာ तू ပါလာမဲ့ပုံစံ ပါမဲ့ဟာတွေမှာ name လို့ ပါလာလိမ့်မယ် နောက် language လို့ ပါလာလိမ့်မယ် တခြားဟာတွေလည်း ပါလာမှာလေနော် အဲ့ဒါပဲအဲ့ဒါကမှာကျွန်တော်က ဒီနေရာမှာကျွန်တော်က name လို့ ပြမယ် ဟုတ်ပြီနော် name လို့ ပြမယ် နောက်တစ်ခုကကြတော့ value မှာလည်းကျွန်တော်က tempo ကို အဲ့ဒီ tempo လေးထည့်ထားလိုက်မယ် ဒီ name ဆိုတဲ့ tempo လေး voice ကဲ name tempo ထည့်ထားမယ် ရနော် okay အဲ့ဒါဆိုရပြီငါပြီဆိုရင်ကျွန်တော်တို့ကအခုလောအဲ့ဆိုရင် the option နဲ့ကို လမ်းလမ်းပြီးတော့ဒီ voice တွေ array ကို loop ပြပတ်တိုင်းပတ်တိုင်းမှာတစ်ခုချင်းစီကို option value option element တစ်ခုချင်းစီစောက်တယ်စောက်ပြီးတော့ဒီ option ဆိုတဲ့ဒီဓာတ်လေးကိုဒီ string နဲ့ကို လမ်းလမ်းပေါင်းထည့်တယ် ပေါင်းထည့်ပြီးသွားပြီဆိုရင်အဲ့ string တစ်ခုလုံးကိုဒီထဲကိုပြစ်ထည့်မယ်ဒီ select ထဲကိုပြစ်ထည့်မယ်အဲ့တော့ select ထဲကိုပြစ်ထည့်မယ်ဆိုတော့အဲ့ select ကကျွန်တော် select မှတ်ထားတာက language import ဟုတ်တယ်မလား အဲ့နောက်တော့အမှတ်သွားပြီး inner html ဆိုပြီးတော့အဲ့ဒီ option ကိုကျွန်တော်သွားထည့်လိုက်မယ် အဲ့တော့ဟုတ်ပြီအကြရင်ကျွန်တော်ကပြင်ကျွန်တော်က guest watch list ဆိုတဲ့ကောင်ကို fetch ရုံကျွန်တော်ခေါ်လိုက်မယ် ခေါ်လိုက်ရင်သူကဒီလုံးလုံးမယ် လုတ်ပြီးသွားပြီဆိုရင်အခုက language ကို speech synthesis ဆိုရဟာလေ gap invite ကိုလမ်းယူမယ် ယူပြီး အကောင် loop တစ်ခုချင်းစီအတွက် byte တစ်ခုချင်းစီအတွက် option လေးတွေစောက်ပြီးတော့ ဒီသူ့ရဲ့ဒီ language ဆိုရတဲ့ဟို ဒီ select box လေးကိုလမ်းထည့်လိုက်မယ် အဲ့တော့သွား run ကြည့်အောင်နော် အခုလောလောဆယ်သွားလုပ်တဲ့ခါမှာအလုံးမလုံသေးဘူးဘာလို့အလုံးမလုံသေးရလဲဆိုတော့ကျွန်တော်တို့ကဒီ speech synthesis မှာကျွန်တော်တို့က event တစ်ခုရှိတယ် on byte change ဆိုတဲ့ event တစ်ခုရှိတယ်အဲ့ on byte change ဆိုတဲ့ event ကအလုံးလုံပြီဆိုတော့ကျွန်တော်တို့ကသူ့ရဲ့ gap invoice gap wise ဆိုတဲ့ကောင်ကိုယူလို့ရတယ်အဲ့တော့ကျွန်တော်အဲ့တော့တစ်ချက်ရေးလိုက်မယ် तू ဘာလို့မျိုးလဲဆိုတော့ဒီလိုမျိုးပဲเนาะသူ့ရဲ့ syntax ပုံစံရှိတယ်အဲ့တော့သူ့ရဲ့ syntax ကကျွန်တော်တို့ရဲ့ဒီ on voice change ဆိုတဲ့ကောင်လေးရှိတယ်အဲ့ဒါဖြစ်တော့မှအနောက်မှာသူက function ရေးရတာ ဘယ် function အလုပ်လုပ်မှာလဲဆိုပြီးရေးရတာအဲ့တော့အဲ့ဒီ event နေအလုပ်လုပ်ပြီးဆိုတော့မှဒီ function အလုပ်လုပ်မယ်လို့ကျွန်တော်ကရေးလိုက်မယ်ဟုတ်ပြီနော်အဲ့တော့အခုပြန်သွားကြည့်မယ်ဆိုရင်ကျွန်တော် run ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်ရသွားပြီအခုဒီမှာကြည့်လိုက်ဒါဆိုရင်ကျွန်တော်တို့ language ဟာနဲ့ပတ်သက်ပြီးရသွားပြီအဲ့ဒါဆိုရင် ကိုယ်ကရဲ့အင်္ဂလိပ်ကိုမှာဖီမီနဲ့ထွက်မှာလားမီနဲ့ထွက်မှာလားအတန်းအဆုံပဲလीเนาะဒီမှာကျွန်တော်တွေအခြားအတန်တွေလည်းအများကြီးရှင်းအင်ဒိုနီးရှားဆိုပြီးအတန်တွေလည်းအများကြီးရှင်းဘရာဇီးအကုန်ရှိရယ်เนาะအဲ့ဒီအတန်တွေနဲ့အတန်ထွက်လို့ရတယ်เนาะဒါအတန်ထွက်မဲ့ပုံစံကိုယူပေးမယ်ဟာပေါ့เนาะအဲ့ဒါရရသွားပြီเนาะရရသွားပြီဆိုရင်ကျွန်တော်ကနောက်တစ်ခုကဒါဆိုရင်ကျွန်တော်ကဒီဒီ
Okay, no? Speed input which is the speed the input. Speed the input ma even listener channel load thalai me. Aya palas to two kalin nei de kha jae channel ro wa. Kalin nei de kha jae channel ro alo lo me kaung shi de. Aya ba lo ma le so lo channel ro ri di ri ya sa taw lan yu me. Di ri ya sa di input sa taw lan yu me. Pyo chin na di sa di ri ya di test ya sa taw lan yu me. Pi di lan ko ya ဖယ်စားတော့လမ်းယူမယ်ထွက်မဲ့ဒီဖေးလူကိုလမ်းယူမယ်ပြီးဒီရဖေးလူကိုလမ်းယူမယ်ယူပြီးတော့အဲ့အောင်အတန်ထွက်မယ်နော်အဲ့တော့လမ်းပြီးတော့ယူအောင်ယူမယ်ဆိုတော့ဖာဆိုပြီးကျွန်တော်ဒီမှာသွားပြီးတော့ test စာသားဘာပဲစာသားလဲဆိုတော့ test input က vnu value ဟောတခုကကြတော့language ဆိုပြီးတော့ဒီကောင်ကကြတော့ alien ကြီးရယ် language input ကရင် vnu value ဆိုကျွန်တော်ယူလိုက်မယ်အဲ့ဆိုကျွန်တော်ကရပြီရပြီဆိုကျွန်တော်ကဘာလုပ်မလဲဆိုတော့ကျွန်တော်က new ဆိုပြီးတော့
SPEC speech synthesis mama general one not a method to cushy the day. That's why synthesis utterance. Utterance of you know what she you know. Utterance of you know what you only see. Dimatalish, dimatalima to what to cook what body be a sadali will be a sadali at your what you am not just with a sadali, permit sadali will be a. Hey. ပြီးတဲ့စာတော့ကျွန်တော်အခုဖီဒီဘက်တစ်ခုစောက်ထားလိုက်မယ်ဒီမက်သတ်တွေကိုကျွန်တော်ကဒီဒါကကျွန်တော်မှရှိပြီးတဲ့မက်သတ်เนาะဒီမက်သတ်တွေကိုကျွန်တော်ကဖတ်မယ်စာသားတန်ဖို့ပေးလိုက်တယ်ပေးလို့ရတဲ့ကောင်ကိုကျွန်တော်ကတခုခုအဆိုင်လုပ်ထားလိုက်မယ် အေးရလာတဲ့ကောင်ကိုကျွန်တော်ကဘာလုပ်မလဲဆိုတော့ဒီ ဒီကျွန်တော်ကတခုထားပါတော့ဒီကိုယ်ခဲရဲ့အဲဒီအင်္ဂလိပ်ဟိုဟာယူလိုက်တဲ့ခါကျမေးကိုယူတဲ့ခါကျတန်ဖို့ကကိုယ်ခဲရဲ့အင်္ဂလိပ်ဆိုတဲ့မေးဆိုတဲ့စတရင်းစာသားလေးပဲရတာဟုတ်တယ်မလားစတရင်းစာသားဆိုတာဒါလေးပြောပါလေးဒီ voice for e-palai အဲ့နေရာလေးတစ်ခုရှိတယ်အဲ့နေရာလေးကိုအဲ့ဒီ voice နဲ့နှမ်းပြီးအဆိုင်းလုပ်လိုက်မယ်ဆိုလိုချင်တာကကျွန်တော်တို့ဒီကဒီမှာဆက်လက်မှတ်လိုက်တဲ့ကောင်ရှိတယ်ဒီမှာဆက်လက်မှတ်လိုက်တဲ့ခါကျရင်သူ့ရဲ့ Hello world. Okay. That's what you know. Then Palo Yadavino. General Shepian Lubiame. UK English is well, I may be, you know. Hello, Genopian Pabiam. Hello, world. Hello, world. Okay. That's what you know. What? He is out of Palo Yadavino. But Charles are that the cuckoo, you know, you be your Pabiam. She touches a little Pabiam. Imagine a hello only a muddy only came and be Genopian Pamino. Easily extend form controls by adding text, buttons, or button groups on either side of textual inputs, custom select and custom file inputs. Okay, that's when you know what test to be general tell the sala or bomb would be or general chide at the paluya do I be or not. Rotaga in a video or tavage and are generally at the speech synthesis in a patabio, these are the teaching as so you know, to my documentation, she a documentation at what Padillo Yano and Namle Gay, you know. ဒါကျွန်တော်အတန်းနိုင်ဆုံးတော့ကျွန်တော်ရှင်းပြထားတယ်တကယ်လို့နားမလည်ဘူးဆိုရင် documentation နည်းနဲ့မြင်ရမ်းပြီးရေးကြည့်ပေါ့နော်ဟုတ်အားလုံးကျေးဇူးတင်ပါတယ်